guy, everything's okay. I can say you. I have experience mechanic. You can take my lesson. Okay မင်္ဂလာပါကျွန်တော်တို့အခုဒီဇယ်ကားအကြောင်းပဲကျွန်တော်ပြောရမယ်ကားပထမအဦးဆုံးစဝါရင်းတက်တဲ့အခါမှာဒိုင်လမိုကနေစတက်ပါဒိုင်လမိုကနေစတဲ့အခါရှင်းတော့မမားတော့ပါဘူးနောက်ကားတစ်စီးနှိုးရခြင်းနှိုးမရခြင်းရဲ့အကြောင်းရင်းကိုပထမဆုံးပြောရမယ်ကားတစ်စီးနှိုးလိုက်တဲ့အခါဓာတ်ဆီကားပဲဖြစ်ဒီဇယ်ကားပဲဖြစ်နှိုးလိုက်တဲ့အခါမနှိုးဘူးဆိုရင်ကျွန်တော်တို့ဘယ်ရီအမီယာကိုတိုင်းမှာတခါတလေကြလဲဘယ်ရီယာတန်းတည်ရပါတယ်ကျွန်တော်တို့အားမရှိတဲ့အခါမှာဘယ်ရီလဲပါနံပါတ်2အနေနဲ့ပြောရရင်တော့ကျွန်တော်တို့နှိုးမရဘူးဆိုရင်ကျွန်တော်တို့ဟိုပါပေါ့စီရောက်သလားအရင်ကြည့်ပါစီကတော့ရောက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုပါပေါ့နော်ပရက်ရှာတောင်းသလားအရင်ကြည့်ပါပရက်ရှာလဲကျွန်တော်တို့ဂိတ်တမန်ကျွန်တော်ပြင်နေကြဆိုရင်သိပါတယ်เนาะနောက်ကြရင်တခါပေါ့ဒီဇယ်ကားဆိုရင်တခါနောဇယ်တွေစီပန့်သလားဒါမျိုးပေါ့နော်အဲ့ဒါမျိုးမီးရောက်သလားဝါရင်းနဲ့ပတ်သက်ရင်ပေါ့နော်နောက် ECU ကနေပြီးတော့သွားသလား EDU သွားလား EDU ကနေပြီးတော့စီဖွင့်သလားဒါမျိုးကိုချက်လို့ရပါတယ်နောက်ကဂက်ဆိုလင်းကျွန်တော်တို့ကားလေးတွေအတွေ့အကြုံရပြောရမယ်ကားလေးတွေဓာတ်ဆီကားဆိုလဲဒီလိုပါပဲကျွန်တော်တို့ဟိုပါပေါ့နော်နှိုးလိုက်တဲ့အခါမှာပေါ့နော်ပလက်ဟိုပါပေါ့နော်အင်ဂျက်တာစီဖွင့်သလားပလက်ကွာရဟိုပါဘူးသလားပလက်ကွာရမီးရှင်းသလားဒါမှမဟုတ်ပလက်တွေကတိုးနေသလားအင်ဂျက်တာအဝိုင်းစည်းလေးတွေကမလုံဘူးလားဒါမျိုးတွေကိုကျွန်တော်တို့ချက်လို့ရပါတယ်เนาะနောက်ကင်းမချက်တို့နောက်ပြီးတော့ဟိုဟာစင်ဆာတွေအောက်ဆီဂျင်ဆာအများကြီးပါပဲเนาะဒါကိုယ့်ရဲ့အတွေ့အကြုံရပြောပါတယ်နောက်ဟိုဟာပေါ့ဂက်ဆိုလင်းဓာတ်ဆီကားအနေနဲ့ GDI ဖြူရဲ့ပန့်တက်သလားတော့ဖွင့်လိုက်တဲ့အခါဝီလို့အသက်မီလားပရက်ရှာကောင်းသလားနောက်ဖြူရလေးစစ်နောက်ပြီးတော့ကြာအင်ဂျက်တာတွေကစီပွင့်သလားနောက် ignition ကွိုင်းနေရစပါပလက်တွေကတိုးနေလား ignition ကွိုင်းရလည်းမီအလိုက်ကောင်းသလားဒါမျိုးတွေကိုကြည့်ရမယ်ပေါ့ဓာတ်ဆီကားအနေနဲ့နောက်ကြရင်ဓာတ်ဆီကားအနေနဲ့အင်ဂျင်တုံချင်းရဲ့ vibration ရဲ့အကြောင်းရင်းကတော့ကျွန်တော်တို့ဟိုအောက်ဆီဂျင်စင်ဆာတို့ခနော့စင်ဆာတို့အများဆုံးကတော့အောက်ဆီဂျင်စင်ဆာပေါ့နော်ဘန်1ဘန်2ပေါ့တချို့ကြရင် P0420 ပေါ့နော်ဘန်2အနေနဲ့ပြောလို့ရှိရင်တော့ပေါ့နော်တချို့ကအင်ဂျင်တုံနေဒါမှမဟုတ်ချက်မီတော့ပျောက်သွားတယ်ဆိုလို့ရှိရင်အဲ့ဒါဆိုရင်ကားပြင်တဲ့လူတွေရဲ့ခေါင်းထဲမှာကွင်းဆက်ပေါ့နော်စဉ်းစားရမှာဟာအင်ဂျင်မောင်တိန်နဲ့အင်ဂျင်မောင်တိန်ရောဘာတုံးကိုကျွန်တော်တို့စဉ်းစားရမယ်ဒါလည်းကိုကသူများအိမ်သွားပြင်တဲ့ခါမှာတော့ဒါတွေကမစဉ်းစားပါနဲ့ကိုယ့်ရဲ့ workshop မှာကိုယ်ပိုင်အိမ်မှာလုပ်တဲ့ဟာကိုပဲစဉ်းစားပါအမျိုးမျိုးပါပဲကားအတင်းရဲ့လှုပ်တက်ပေါ်မှာပဲမူတည်ပါတယ်เนาะကားပြင်ရခြင်းနှိုးရခြင်းမရခြင်းဆိုတာဟာတင်းရဲ့လှုပ်တဲ့ပေါ်မှာတင်းရဲ့စိတ်ကောင်းစေတနာပေါ်မှာမူတည်ပါတယ်ဒီနိုင်ငံကတော့ဝါရင်းသိပ်လောက်ရခဲ့ပါတယ်ပစ္စည်းပြက်ရင်လဲလိုက်တယ်ကောင်းတယ်မြန်မာပြည်မှာတော့တော်တော်များများလူတွေလိုက်ချီတယ်ကျွန်တော်တို့တွေ့ကြုံတာတန်းဥရှာသလိုပါပဲဒီမှာတော့ဝါရင်းလောက်ရခဲ့ပါတယ်ဒါမကောင်းရင်ဒါလဲလိုက်လဲချက်ချင်းနိုးတယ်ပေါ့နော်နောက်ကားတစ်စီးမှာမနိုးရခြင်းရဲ့အကြောင်းရင်းဟာဒီဇယ်ကားမှာဆိုရင်တော့ဟိုဂရိုင်းစင်ဆာကွန်မော်ရီစင်ဆာအကင်းမဆက်စင်ဆာဒါတွေအားလည်းမနိုးရခြင်းရဲ့အကြောင်းရင်းပါပဲเนาะစင်ဆာတွေကတော့အမျိုးမျိုးပါပဲခေါင်းထဲမှာကိုထည့်ရမယ်အတွေ့အကြုံရဘာတွေပြင်ရမယ်မနိုးရင်ဘယ်လိုလုပ်ရမယ်ဆိုတာအများအားခေါင်းထဲထည့်ရမယ်เนาะ Okay my friend I love you